Okay, ဒီနေ့ခင်ဗျားတို့ပြည်သက်တွေအတွက်ဖိတ်ခေါ်ပေးထားတာကတော့ကျွန်တော်ခြေရတဲ့မင်းသမီးဂျော်လီပေါ့နော် Academy မင်းသမီး Melody ဖြစ်ပါတယ်မမျိုးဖြစ်ပါတယ်ရှင်မမျိုးမင်္ဂလာပါမင်္ဂလာပါပြည်သက်တွေအရင်ဆုံးအင်ဆက်စကားလေးပြောပြပါအောင်မင်္ဂလာပါရှင်အဲ့ဆရာတို့မနေ့ပတ်သက်ပြီးမေးချင်တာတွေကအများကြီးအရင်ဆုံးအလှပကြောင်မေးချင်တာအမအရင်လှလို့လေဆရာဆိုတွေးမိအမလေးလို့မိမဖြစ်ရတိတ်တန်တာပဲလို့အရင်အမောင်ခန္ဓာကိုအသားကြီးမျက်နှာ feature ဘာတခုမှပြောကြမလို့တော့အဲ့အလှပနဲ့ပတ်သက်တာတွေကဘသူစီရရလဲဒီအငွေနှစ်တည်းကအဲ့ဒါဘောအဲ့ဒါရေရှုပ်သွားပြီတူတယ်လို့လဲရှုပ်သွားပြီလို့လို့ငငယ်တော့တော့ဒါဆိုရင်တော့ဖေမေရရတယ်ပေါ့အမေစီရရဖေစီရရတယ်ပေါ့နော်အသက်ကြီးလာတဲ့အချိန်မှာကျတော့ဘာလက်ခံသွားလဲဆိုတော့အတိတ်ကံပေါ့ဟုတ်တယ်တိတ်တိတ်မှာကိုကအဲ့လိုကောင်းတာပြုခဲ့ရင်ကောင်းတာရတယ်ဘာလို့ချောတဲ့မိဘကမွေးလဲချောချင်မှချောတာမချောတဲ့မိဘကမွေးလဲအရန်ချောရင်လဲချောနေရပါတော့ဆိုတဲ့ခါကျတော့အဲ့ဒါကျတော့အခုချိန်မှာလက္ခဏာတော့ကိုယ့်ရဲ့အတိတ်ကံပေါ့နော်အဲ့လိုပဲအဲ့ဒါကြွားတာမဟုတ်ပါဘူးနောက်တစ်ခုရရှိသေးတယ်အဲ့ဒါနဲ့တူရှင်ပြီးတော့ဟိုက compare လုပ်လို့ရပါလဲဆိုတော့ချို့ရန်လဲချောတယ်ဟိုဘယ်လိုခေါ်မလဲချမ်းသာပြီးပညာတတ်တဲ့အတိုင်းကမွေးဖွားလာတယ်ဟိုဘောပေါ့ရွှေစွန်းကိုက်ပြီးရွှေလင်မယ်နဲ့အချင်းစီမွေးဖွားလာတယ်နော်အဲ့သူတို့ရဲ့ life sign နဲ့အမရဲ့ life sign နဲ့ရှင်လိုက်တဲ့ခါကျလို့ရှင်ကိုကသိငဲ့တဲ့အကြလို့ရှင်ဟုတ်ကိုတိတ်ဘွားမှာတီလာတွေတဲ့လားဒါနာတွေအဲ့လိုမျိုးနည်းခဲ့လို့ဒီအချိန်မှာ personality တွေကမစိုးဘူးဒါပေမဲ့တခြားလိုအပ်ချက်ရှိရပေါ့နော်ဆိုတော့အဲ့ဒါတွေကဘုရားဘာသာတရားအနေနဲ့တော့အလုံးဝလက်ခံတာ 100% လက်ခံတာကကြတော့ဒီရွယ်မှာလက်ခံလိုက်တာကကြတော့အတိတ်ကံကြောင့်ရလာတဲ့ဟုတ်ကဲ့ယုတ်ကြီးပေါ့ကိုရဲ့အစင်းယူပကပေါ့နော်ဟုတ်တယ်အဲ့လိုလက်ခံလိုက်တယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟောအမဟောဆိုရင်နေမမျိုးဆိုရင်ဇင်ကစပြီးတော့အပြစ်မှာတွေ့ဘူးလားဆိုရင်မအားတော့မသိဘူးပေါ့နော်ကိုကတော့အရင်ကျိတ် crush ကဘာလို့အဲ့လွန်ခဲ့15နှစ်လောက်ရှိပြီဒီလားမန်းထက်မှာတွေ့ရတကြံတော့အစင်တော့အမ personal လုံးမဝင် personal လုံးမဝင်တင်ရအမအစင်တို့ဘေးကအဲ့ဒီဘေးကမန်းထက်မှာဟောအရင်လှပဲလုံးဝထင်းတာပဲအသားကြီးကစာဖြူဖေးနေတာအဲ့တော့အစိမ်းရောင်လေးဝတ်အစိမ်းနှုတ်ရောင်လေးဖတ်ဖူးစိမ်းရောင်လေးအဲ့လိုဝတ်ထားတာအဲ့ဒါမှမမြင်ဟုတ်အဲ့တော့ရိုးကအင်းလန်မန်းထက်ထိုးတယ်ဟုတ်တယ်ငငယ်တော့မန်းထက်ထိုးကြတယ်အမတွေ့တော့လေဟဲ့လှလိုက်တာပေါ့နော်အဲ့တော့အမကျတော့လေဒီအနုပညာမှာကျတော့ဟို modeling industry ကနေစခဲ့တာလားဘယ်လိုစခဲ့ရလဲအဲ့ဒါတော့လေဟိုနှစ်ကြာပြီဆိုတော့လေနော်နှစ်တည်းကြာပြီဆိုတော့အဲ့ဒါတလို့ဆိုအမနဲ့မားတငယ်ချင်းနဲ့အဲ့လိုဒကုံစင်တာမှာ shopping ထွက်ကြအောင်ထွက်လိုက်ထွက်ကြအောင်အဲ့အဲ့တော့ Panasonic the beauty concept ဆိုပြီးတော့ပွဲလုပ်တယ်အဲ့လိုပွဲလုပ်တဲ့ခါကျတော့အဲ့အမအဲ့လိုပေါ့ဆက်လီကားတက်လာတဲ့အချိန်မှာသူကညီမလေးလှရဲ့ပြခွင့်ပြိုင်ဆိုတဲ့အချိန်မှာကိုကအဲ့ဒါကိုမပြိုင်ချင်ဘူးရိုးသားပြောရရင်ကိုတက်မှတ်ထားတဲ့ဒီ model ရဲ့စံငိစံညွန်းနဲ့ကိုကမကိုက်ညီဘူးကွာအဲ့တော့ရှစ်ပေစလောင်းနေပါကြီးကြည့်ရတဲ့ခါကျတော့ကိုကြည့်ထားတဲ့ model နဲ့ကိုနဲ့မကိုက်ညီဘူးကွာလိုအပ်ချက်တွေအများကြီးရှိရလို့ကိုကအမြဲခံစားရတာမပြိုင်အားနဲ့အတင်းပြိုင်ခိုင်းပြီးတော့တကယ်ချင်နေတော့ဖက်နဲ့တွေပါသွားဝယ်လိုက်တယ် shopping ထွက်လိုက်တယ် shopping နဲ့ထွက်လိုက်တယ်မပြိုင်ဘူးပေါ့အားငယ်ချင်နေလောက်ဒီအချိန်မှာမပြိုင်ဘမပြရမလဲဆိုအဲ့တော့မျက်နှာဆိုတကယ်ချင်ရှိရသူပြောတာနဲ့သူတို့စိတ်ချမ်းသာအောင်ထာဝရသူများစိတ်ချမ်းသာအောင်တကယ်တော့အရင်ထားတတ်တာအဲ့ဟာကြတော့ကိုပြင်ရတာပေါ့နော်အဲ့ဒါဝင်ပြန်လိုက်တာအဲ့တုန်းကလည်းအဲ့လိုပဲမိုင်းဆန်တို့ဆိုင်ကဥမောင်လင်းတာပေါ့ဥမောင်လင်းပြီးတော့ဓာတ်ပုံရိုက်တာဓာတ်ပုံရိုက်ပြီးတော့မှသူကအဲ့တုန်းကဗုတ်တင်စနစ်နဲ့သွားတာအဲ့ဟိုဗုတ်လေးမှာစတစ်ကာလေးတွေနဲ့ဒီဈေးဝယ် shopping mall လာတဲ့လူတွေပေါ့နော်ကတ်ပြီးတော့အဲ့ဒါကတ်ပြီးတော့အဲ့ဟာနေပြီးတော့မှကိုကပါသွားပြီးတော့တခါဝင်ပြိုင်တော့အဲ့တော့ပြန်ပြီးကတ်ဝတ်ရှောက်ကတော့မရှောက်တတ်ဘူးအဲ့မရှောက်တယ်ဘူး။ဒါကလေးငငယ်လေးအဲ့လိုကြွကြုံလေးသွားတယ်ကြာလက်ပြင်လေးလည်းကုန်းကုန်းလေးနဲ့လည်းကောင်းပါလေအဲ့လိုမျိုးလေအရက်ကလေးကလန်ကလာလေးလို့ကုန်းလေးသွား။အဲ့မှာရှောက်ရင်းနဲ့အဲ့ပြိုင်ပွဲမှာအဓိကညံစန်းနေမေးရပါတော့ညံစန်းနေမေးအဲ့ရတော့အသာချက်ပေါ့နော်။ခုအဲ့ညံစန်းဖြေးလိုက်တဲ့အချိန်မှာကွာအဲ့တော့သူပါဒုတာပဲပြေးတာအဲ့ရသွား။ရသွားပြီးတော့ Panasonic ပြက်ကလေးတွေချရိုက်တာ။အော်အဲ့မှာဆိုက်ပြီးတော့မှအဲ့ရုပ်ရှင်တက္ကသိုလ်မဂ္ဂဇင်းလိုဘာလို့မှပါရင်းနဲ့မှ Miss Romanson ဆိုတခါအဲ့လိုပဲပြန်ခိုင်းတာဟုတ်ကဲ့ပြန်ခိုင်းတဲ့အချိန်မှာကိုတိတဲ့ဟိုမင်းသမီးတွေကြာဆုံးမစားတော့ကြာတော့မာကြီးကလက်ကလေးတိုးတိုးလှလှလေးကိုလက်ကလေးတွေမလှလက်သေးရှင်တော့လှရှာပါတယ်မစိုးပါဘူးဆိုတော့ခါကြာတော့မပြိုင်ခြင်းဟုံးထုံးစံတိုင်းကားနဲ့ကဲအိမ်ပြေးပေါ့လူကြီးတွေစိတ်ချမ်းသာအောင်အဲ့တော့ဦးသိန်းနိုင်အိမ်ပြေးဇက်ဖို့အိမ်ပြေးဦးသိန်းနိုင်ချွေအားတကယ်အဖြစ်ချွေအဲ့ဟာဦးသိန်းနိုင်နေကြီးစတူဒီယိုကနေပြီးတော့ပြန်လိုက်ဆိုတော့ကဲလူကြီးတွေစိတ်ချမ်းသာအောင်ပြန်လိုက်ပါမယ်ဆိုတော့အမှသူကအဲ့တော့ Grammyada Hotel မှာသူ training ပေးတယ်ဟုတ်ကဲ့ပေးတဲ့အချိန်တိုင်းအဆုခံရတာလမ်းလျှောက်အဲ့လို Godzilla လိုပဲတော်ဆိုရတယ်အဲ့လိုပြိုင်နေနေကိုကလည်းအိမ်ပြေနေတိုင်းသွားတာအိမ်ပြေတကုံစန္ဒာမှာအိမ်ပြေကိုကဘာမှရွယ်ချက်မရှိဘူးလေဟိုကလူကြီးစိတ်ချမ်းသာဝင်ပြန်ပေးလိုက်တယ်ပေါ့နော်အဲ့လိုပြိုင်နေနေအဲ့လိုပဲထာဝရညံစမ်းမအောင်မြင်တယ်အမှန်ညံစမ်းနေဖြင်းနေမှာနောက်တစ်ခါတော့အဓိကတော့အဲ့လိုအဲ့ဟာလေတယောက်ဆောင်ဖြစ်ဖို့အကြောင်းပါလာတယ်ထင်ပါတယ်အဲ့တုန်းကကျတော့သူက9 Romanson 9ဖြစ်တဲ့ခါကျတော့ကိုက product ကိုအဓိကဦးစားပေးရပါတော့အဲ့လို jewelry ကြီးကြီးတွေထဲအဲ့လိုပလဲနကတ်သေးလေးနဲ့ French roll လေးနဲ့9လေးကိုအဓိကထားပြီးအဲ့လိုကို model လိုပေါ့9ပြပါညာနဲ့အဲ့အဲ့ဒါနဲ့ပဲသူကပြောမိခွန်းနေမေးရောအမှန်ရသွားဆက်စားခြင်းတော့ကိုကကိုရဲ့ roll နံပါတ်ကနောက်ဆုံး52ပေါ့52ပြီးရောအချိန်မှာနောက်ထပ်အမှန်လည်းအဲ့လိုနံပါတ်ဒီခါကျတော့ကိုကဘုရားဘာသာဆိုရင်အဲ့လို site ကိုတော့မရှိရဘူးဟုတ်ဟုတ်အဲ့တုန်းကတော့ရှိတယ်
နံပါတ်က52 52ကနေပြီးတော့တဲကထွက်တူလို့ထွက်တော့51ဖြစ်သွားတယ်ရှင်မ6ကနေက6ကနေကြတော့အဲ့တော့ငါရတော့မလားမသိဘူးလေ။ဟဲ့။ရတော့မလားမသိဘူးဆိုတဲ့အချိန်မှာပြိုင်ပွဲက3ရက်လာမသိအဲ့တော့အဲ့လိုပြိုင်နေတရက်နဲ့တရက်ကောမိုဒီကတအားကောင်းလာ။ပြီးအဲ့လိုအဲ့တော့အနှိမ်ခံရရှိရပါတော့။ဒါပေမဲ့ပြန်တွေ့လောက်လည်းမဟုတ်ပါဘူး။ဘာလို့လဲ။ငယ်တဲ့အချိန်ကတော့အဲ့ချိန်မှာအရန်လိုဖိလေကြွားလေ။အဲ့လိုနှိမ်လေ။ဒါဒီစုကငါစုပဲ။ဒီစုကငါစုဆက်တဲ့လေ။လို့ပြောနောက်ဆုံးအဲ့လိုမျိုးဆရာ Brian နေပြီးတော့အဲ့လိုနောက်ဆုံး2ရက်กว่าတည်လာ Miss နဲ့ First Run နဲ့အကုတ်သူကဟုတ်ဖြစ်တဲ့အချိန်မှာ first running app ဆိုတဲ့အချိန်မှာကိုပစက်ကိုမိုက်ကြီးလာထိုးတာအဲ့တော့ကိုက first running app ပေါ့အဲ့ချိန်မှာကိုကဘာလုပ်လိုက်လဲဆိုတော့ပရိသတ်ကလည်းကိုတော့အားပေးနေပြီလေအဲ့ချိန်ပရိသတ်နဲ့လုံးဝ direct ထိတရအဲ့လိုမိုက်ကြီးလာထိုးပြီးတဲ့အချိန်မှာလိုဝဲလဲလိုက်တယ်ဒီလိုလေးလဲလိုက်ပြီးတော့ပြီးလဲပြီးတော့သူ first running app ကိုရမင်းမတူလဲမတူသူ့အချိန်ညာလိုက်တယ်အဲ့ချိန်မှာကို auto miss romance ဖြစ်သွားတယ်အဲ့ချိန်ညာမှာဒါပဲဒါပဲဒါပဲအဲ့ပါပေါ့တခါကြလို့ရှင်လေဘာကမှတခါကြရင်လောလောနဲ့မရခဲ့ဘူးကဒါပေမဲ့ခုရမှာပြန်တွင်းခတ်လာဆိုတော့မခတ်ပါဘူးလူတိုင်းကအခက်ခဲဆိုတာကြုံရတာပဲလေအဲ့ဒီအချိန်မှသာကိုကမိုင်းကြီးထိုးပေးပြီးကိုနာမည်ကိုကဟိုကဖြစ်မယ်ဆိုရင်ဘယ်လိုလုပ်မလဲရံမွေးတော့လည်းဖြေသွားနိုင်တာပဲအဲ့ဒီအချိန်မှအဲ့ဆာရွက်လက်ကြီးကိုကင်တဲ့အချိန်မှအဲ့လိုမြင်နေတာမှာထီးရမှာငါ Miss Romance ပဲငါပဲအဲ့လိုပေါ့တခါကျရင်အဲ့လို Universe ရဲ့သဘောတွေကိုလည်းနားလည်ဖို့လိုတယ်လက်ခံဖို့လိုတယ်ကွာကိုရဲ့ wish တွေကတကယ်လာတယ်ဟုတ်ကဲ့ကိုရဲ့ကိုယ့်ကိုယ်ရာကိုယုံကြည်ရဖို့တော့ဒါတော့အဲ့လိုကိုယ့်စိတ် power powerful ဖြစ်နေဖို့လိုတယ်အဲ့ဒီအချိန်မှလိုအဲ့လိုအရန်ဖိနှိပ်ခံခဲ့ရတဲ့ဒီရွေနဲ့ပြောတော့ဘာမှမဟုတ်ဘူးဟုတ်ကဲ့အဲ့ချိန်မှာအဲ့လိုအရန်ဖိခံရတဲ့အချိန်မှာလောကဖိလေကြွားလေငဖယ်လေးလိုပဲအဲ့လိုပဲထုလေစားကောင်းလေစားထုလေမလေးထုလေမလေးစားကောင်းလေစားအဲ့ချိန်မှာလောကဘဝတသက်တာအမှတ်တရပေါ့နော်ဘာလို့ကိုကလောကနုပညာတိုင်းဝမ်းလည်းမရှိဘူးပေါ့နော်အဲ့လိုဝင်ခဲ့ရပြီးတော့တော်တော်အဲ့လိုကိုစီစီနီယာတိုင်းမှာလည်းကိုခုံထိုင်ရမယ့်နေရာရောက်ပြီပေးမထိုင်ဘူးမတက်ကြီးရက်ကတောက်ဖက်နဲ့ကြီးနဲ့ခြေထောက်မှာလည်းဖောင်းပြီးသွေးတွေကျရပြီအဲ့လိုပေါ့နော်ဒါပြောရတယ်အခုပြန်တွေးလို့ရှိရင်ဟိုဘယ်လိုခေါ်မလဲခက်ခဲလို့မတွေးဘူးအဲ့ဒီအချိန်မှာအဲ့လိုနေရာလေးအဲ့လိုကျိုးစားခဲ့ရလို့ဒီအချိန်မှာတောင်းတောင်းဆိုလို့ရှိရင်ခဏရှိရလို့ထင်တာဟုတ်ကဲ့ပါနော်ခုချိန်မှာတော့ဒါဟာတာလိုမျိုးပြောနိုင်ပြီပေါ့နော်မနော်အဲ့ဒါကြောင့်ဘဝမှာကိစ္စတစ်ခုခုဖြစ်တိုင်းဖြစ်တိုင်းလေဘယ်တော့မှရှုံးမပေးပါနဲ့ကျိုးစားဘာဖြစ်လို့လဲဆိုတော့ခုကိုယ့်ရဲ့အတွင်းစိတ်တည်းမှန်ကန်နေဖို့လိုတယ်ပေါ့လူတွေကလူကဘက်ပေါင်းစုံမှနေပြောနိုင်တယ်ဘာလို့သူတို့ခံစားရတာမဟုတ်ဘူးသူတို့ကြုံတွေ့ရတာမဟုတ်ဘူးအမှန်တရားကိုသူတို့ကကိုယ်လောက်လေကိုနဲ့ကိုယ့်ရဲ့ကိုယ်ဆောင်နဲ့လောက်ဘယ်သူမှလည်းသိမှာမဟုတ်ဘူး။အဲ့ခါကျအခုချိန်ကျတော့ဘာပဲပြောလို့အဲ့လိုပေါ့အခုဟိုအရန်ပြောတဲ့အခိုက်တန်တွေလည်းအများကြီးဖြတ်ကျော်ခဲ့ပြီလေ။ဒါပေမဲ့ကိုအမြဲပြန်ဆန်းစစ်တယ်။လူတွေကသူများကိုလိန်ရတာတကယ်ညတော့လွယ်သေးလား။ကိုကိုလိန်ရခက်ကိုလိန်ရကိုကိုကိုအမြဲသိညာလေ။ကိုအမြဲသိနေအကြောင်းမလိန်ဘူးဘယ်တော့ဟုတ်ဟုတ်ဟုတ်ကဲ့ပါ။ကဲဒါမှလူပညာဘောဟာခေလန့်အစားပေါ့နော်။အဲ့တော့ဒီလိုမျိုး modeling ဘိုင်းကနေပြီးတော့တရုတ်ဆောင်ဘက်ကိုကူးလာတဲ့အချိန်ကနေပြီးတော့ academy စုပါရရှိတဲ့အထီးဆိုတော့လေအဲ့ဘိုင်းဒီမှာရောအမဒီဆက်ဆချင်းကာလာတွေမှာအမဘယ်လိုကြော်ဖြတ်ခဲ့ရလဲ။ခက်ခဲရရှိခဲ့လား။ကိုက modeling ရလာတော့ဘယ်လိုကြိုးစားဘောဒင်းရလာတယ်လို့တော့ပြောရခက်တယ်မျိုးတော့ကံကောင်းနေပြောရမယ်ဘာလို့ဆိုတော့ fashion show ဆိုရင်တကယ်ပွဲကြီးတွေပဲရှောက်ခဲ့ရတာဟုတ်ကဲ့အဲ့လိုမျိုးဟိုကုံစီပြပွဲတို့ဟာတော့မရှောက်ဘူးဟုတ်ကဲ့တကယ်ရှီဆိုင်အိုက်ခိအိုက်ကလာဆိုရှီဆိုင်ဆိုတော့တကယ်ကိုရှီဆိုင်မှာပါဝင်ရတယ်ဆိုရင်အရင်ကံကောင်းနေပြောရမှာအဲ့လိုပွဲကြီးတွေရှောက်ခဲ့ရတယ်ပြီးတဲ့ခါကျတော့နောက်ထပ်ကံကောင်းဆုံးကကြာ MV တွေပေါ့ music video တွေဟုတ်ကဲ့အဲ့ဒီအချိန်မှာ music video တအားရိုက်ကြတဲ့ခါကျတော့ music videoတားရိုက်ခဲ့ရတော့အဲ့ရနေမှာမှ music video တွေ magazine cover တွေပြီးတော့ journal တွေအဲ့လိုရိုက်နေတယ်ပြက်ကလေးနေပြက်အဲ့တော့တားရိုက်ကပြက်ကလေးကို wash လို့ဆိုတော့တားရိုက်ရအဲ့လိုရိုက်နေနေမှာဦးမျိုးမင်းတို့ဦးကျော်ဟင်းတို့နဲ့မှအဲ့လိုရိုက်နေဒီတော့ကတည်းရောက်လာတာမြန်နေအမှန်တမ်းပြောရရင်တော့ဟိုလိုစောင့်စီရမလို့တောက်လျှောက်ကအဲ့လိုမျိုးစုတွေရပေးရတယ်ပြက်ကလေးနေတောက်လျှောက်ရရတယ်ပြီးလို့ရှိရင်အဲ့လို video ပေါ့ပထမဆုံး video နောက်တော့ DVD နောက်တော့ရုပ်ရှင်ဂိုင်းတောက်လျှောက်ရရဟုတ်ကဲ့ပြန်တွင်းရင်အခုနဲ့ပြန်တွင်းရင်တော့မခက်ခဲပါဘူးဟုတ်ကဲ့ဘလို့ခေါမလဲရုံးငင်ခဲ့ရတာရှိပြီမဲ့ဘဝကြီးတစ်ခုလုံးနဲ့ရှင်လိုက်ရလို့ရှင်ကိုရနေတဲ့နေရာနဲ့ကိုရောက်နေတဲ့နေရာနဲ့ကိုဖြစ်ခဲ့ဖြစ်တည်မှုအကြတော့မခက်ခဲပါဘူးဟုတ်ကဲ့ပါဟုတ်ကဲ့ပါအော်အမဟုတ်ဆိုရင်ဒီအကုန်လုံးကလည်းအဲ့လိုမျက်ခုံးမျက်လုံးလှရင်မင်းသမီးအနေနဲ့တတ်မှတ်တာရမ်းပါလားအသားကြီးလည်းအရင်ကောင်းလားဒီတီမမီအေးနော်မော်နဲ့ကရင်နဲ့ဆက်အော်မော်နဲ့ကရင်နဲ့ဆက်တာမာဇလန်နဲ့ဆက်တာကြောင့်လေးလေးနော်မော်လည်းမော်ပဲဟာလုံးနှုတ်ဆက်အမော်လို့လေးဒီလားမတည်ဘူးအဲ့လိုမတည်ဘူးအဲ့လိုကိုလိုက်လို့မတည်ဘူးအဲ့လိုငေးတာအဲအနောက်ဘက်လင်းနေဒီဟိုမလာမယ်ဆိုတော့လေလင်းနေစင်းတို့တော့ပြောပြစ်သေးတယ်အာမမျိုးပေါ့နော်ရွေးခိုင်းမယ်ပေါ့နော်ကိုကြီးတင်းလာမောင်လေးတင်းလာဆိုပြီးတော့အဲ့ဆိုကိုကြီးနဲ့ကိုကြီးတင်းလာမောင်လေးတင်းလာဆိုကိုကကလေးတင်းကလေးကိုကိုရန်ကလေးပဲဖြစ်ချင်အော်ကိုကိုရန်ကလေးကိုကိုရန်ကလေးဆို
กูกูเนี่ยด้วยแหละกว่าคลีมาเนี่ยด้วยแหละคลีไปจับตัวไปมาดูไว้ล่ะกว่าไงไปเลยใช่มั้ยไงไปไงคลีไปคลีซูเป็นซูจังน่ะถ้าแล้วพี่ก็โหตบจ๋าหมองลี้อย่างนี้ซูผีราตื้อโหแต่อันน่ะจ๋าหัวเลยยังอัดกว่าในคาจ๋าเลยใช่ไม่ก้าวเลยไม่ก้าวสอกูเลยตามวยถ่ายว่ะพี่ก็ไอ้หลู20จอรู้ไอ้หลูตีนี่ชาอย่างจ๋ากูเนเน่ซอซอโหอีหนองจุคลีมวยไอ้หลูย้วยถั่วพี่ป้อเนาะนัดกว่าจ๋าไอ้อยวยยาจ๋าผิดตัดตากูเลยเงยอ่ะนี่จี้ล่ะแล้วซะไอ้หลูอยวยยาจ๋าเนี่ยกูเนเน่จี้อ่ะใจเลยว่ะมาเมงลี้ส่วนตะมี้รู้တော့ไม่ติดมาส่วนเงยไอ้เฉิงตัวเราก็กูรู้กูยี้รู้ป้อว่าอู้รู้พี่ไอ้ขาจ๋าเนเน่โหผิดล่ะเลยใช่ตัวยวยดูဖြစ်လာလေရွေးတူဖြစ်လာပြီးအခုနည်းနည်းကြီးလာတဲ့ခါကျရင်တိတ်တကြီးမကြိုက်တော့ငယ်ရလေးပဲကြိုက်တော့ဆိုတော့အရန်ဟိုအတွေးခေါ်ရရကြတော့ဝေးသွားမှာရှိတယ်ငယ်တဲ့ချိန်တုန်းကကြတော့ကိုကအားကိုးခြင်းနဲ့အတွေးခေါ်ပိုင်းဆိုင်ရာကိုထက်ဉာဏ်ပညာမြင့်တယ်လို့ထင်တယ်အဲ့လိုမျိုးအကြတော့ကိုကသူ့စီကနေပြီးသင်ယူလို့ရတယ်လို့တွေးတယ်အဲနည်းနည်းဟိုကြီးလာတဲ့ချိန်မှာရွေးတူကကြတော့ပုံပြီးပြောလို့ကောင်းမယ်ပေါ့ကွာတည်ရမလားငယ်ရင်တူတယ်လို့ကိုကတွေးလာတယ်အဲနည်းနည်းအခုလိုရွေးကြတော့နည်းနည်းဆရာလုံးချင်လာတယ်ဒါမှမဟုတ်ကလေးပဲလုံးချင်တာကလေးပဲလုံးချင်တယ်ကလေးပဲအဲ့နောက်တစ်ခုလေမတ်မျိုးလေတတိထားမိတာဆိုရင်သူကမတ်မျိုးကကြတော့အရန်သူ့ရဲ့ပေါ့နော်ပင်ကိုစရိုက်ပွန့်ပွန့်လင်းလင်းနဲ့ဒီအားလုံးကိုဒီပျော်ပျော်ရွှင်စေခြင်းနဲ့ live တစ်ခုလည်းသူချပြထားတယ်သူ့ရဲ့အလုံးမှလည်းသူအလုံးလုံးတိတိကျကျနဲ့ကောင်းကောင်းမွန်မွန်နဲ့လေးလေးလတ်လတ်လုပ်တယ်ဆိုရယ် live ကိုလည်းချပြထားတယ်ဆိုတော့သူကဘလို့ဝေဖန်တိုက်ခိုက်လာတိုက်ခိုက်လာလုံးဝစာချောင်းလေးတစ်ချောင်းရေးလိုက်တာပဲဖြစ်ဖြစ် interview လေးဖြေလိုက်တာပဲဖြစ်ဖြစ်မှတ်သားရတယ်အဲ့လိုမျိုးစိတ်ခွန်အားတွေရအောင်အဲ့မမျိုးစားဘယ်လိုမျိုးခွန်အားတွေနဲ့ဟိုဖြစ်လဲပေါ့ဒီကတော့ကိုလဲပြိုလဲတာပဲပေါ့နော်ပြိုလဲတာပဲဒါပေမဲ့အဲ့လိုပေါ့အဲ့ဟာဘာနဲ့သွားပြီးတော့ဟိုဖြစ်လဲဆိုတော့တခါကျရင်လေလူတွေကလေဥပမာ melody ဆိုဘလို့ပုံလင်းလင်းဆိုဘလို့ပေါ့နော်သိရမလားအဲ့လိုသူတို့စိတ်ထဲမှာသူတို့ထည့်ထားတာကိုယ်လည်းမကြုံဘူးမစုံဘူးမမြင်ဘူးပေါ့နော်အဲသူတို့စိတ်ထဲမှာ melody ကတော့ဒီလိုစော်ရေးပါပေါ့လင်းကတော့ဒီလိုစော်လေးပါပေါ့ဆိုတော့အဲ့ဒီအချိန်မှာသူတို့ဖြစ်စေခြင်းတဲ့အတိုင်းလူတွေ frame နဲ့သူတို့ frame နဲ့သူတို့ထည့်တယ်အဲ့လိုလိုထည့်ပလိုက်အဲ့လိုလိုထည့်လိုက်ပြီးတော့အဲ့ဒီအချိန်မှာကိုကွာမျိုးကညမထွက်ဘူးနိုင်အောင်မသွားဘူးလုံးဝဘာသွားကလပ်သွားလုံးဝမရှိဘူးမရှိတော့ငငယ်တော့လုတ်ခဲ့ဘူးအကုန်လုံးဟိုငငယ်တော့ပျော်ပါခဲ့ပြီးကွာပျော်လို့လည်းသွားသွားပြီးဆိုတော့ကိုယ်ကျန်တဲ့အသက်ရွယ်မှာကိုယ်အဲ့လိုအချိန်ကို fix လုပ်ထားတယ်ကွာဟိုမှာ8 to 10ကကြာတော့မှဖျားဝှက်ပြုတ်ချိန်တရားထုတ်ချိန်လုပ်ထားတာဟုတ်ကဲ့အဲ့တော့အဲ့လိုပြောလို့ရှင်မဟုတ်သူကမယုံဖျားတရားသမားတွေကပူကြောက်ကြတယ်လို့ပြောရဆိုချင်မှာနောက်ပိုင်းကျအမထုတ်မပြောတော့ဘာလို့ဆိုကိုဖျားတရားသမားတွေကပူကြောက်ဖို့ကောင်းတယ်လို့ပြောတဲ့စကားအမမကြိုက်ဘူးပေါ့နော်တွေကောင်မကြိုက်တာ melody ကလည်းပြောကြိုက်လို့ပြောအမအမြင်ပြောအိမ်ရှိမှလာစိုင်းအောင်မှမတုံလို့ဘူးဟုတ်ကဲ့ဘာလို့ဆိုအဲ့ဒါကိုယ့်ရဲ့စိတ်သဏ္ဍာန်နဲ့ပဲဆိုင်နေကွာတည်လားအရင်တော့ကျတော့ငါမှမဟုတ်ပဲဆိုရယ်စိတ်ခံစားချင်တယ်ပေါက်ကွဲတာရှိရယ် Facebook မှာလည်းအဲ့လိုမထော်ရေးတာလည်းရှိတာပေါ့တည်ရမလားအခုနောက်ပိုင်းကျတော့လည်းမရေးတော့ဘူးတည်လားအော်ဘာဖြစ်လို့လဲဆိုတော့လူတွေကသူတို့ဖြစ်စေချင်တာသူတို့ချူကြတော့အရင်ကောင်းစေချင် perfect ပေါ့နော် perfect ဆိုတာအမအမြဲပြောနေကြ perfect ကမဂဇင်းမဲ့ရှိရလို့လူရဲ့ life မှာ perfect ဆိုတာမရှိဘူး။ဘာလို့လဲမြတ်စွာဘုရားတော်မှာဘဝပေါင်းများစွာကြင်ကြံပြီးမှဖရာဖြစ်ကိုရောက်သွားတာလေနော်။အမတို့ကတာမန်လူဘာမှပြည့်စုံတဲ့လူလည်းမဟုတ်ဉာဏ်ပညာပိုင်းဆိုင်ရာရောအစစအရာဆိုင်ရာအကုန်လုံးလိုအပ်ချက်တွေအများကြီးရှိတယ်ဆိုတော့အမားတွေလည်းရှိနိုင်တယ်အမှန်တွေလည်းရှိနိုင်တယ်အမြဲလဲမမားနိုင်သလိုအမြဲလဲမမှန်နိုင်ဘူးပေါ့နော်။အဲ့ဒီလာပဲကိုယ့်ကိုတုံးတက်လိုက်တယ်အဲ့တော့ကျန်တဲ့လူတွေပြောတဲ့ခါကျတော့ကိုကတော့ပြောတော့ပြောတော့ဗာဒါမှမဟုတ်နောက်ဆုံးတော့တွေးလိုက်တာအော်သူတို့ကသူတို့ဖြစ်စေခြင်းနဲ့ frame နဲ့မှကိုကဘယ်လိုပဲနေနေသူတို့ကမယ်လိုဒီကဒီလိုစော်ကြီးပါလို့သူကတတ်မှတ်ထားတဲ့ခါကျတော့ဒါသူ့ရဲ့စိတ်ချမ်းသာမှုပဲသူ့စိတ်ချမ်းသာမှုနဲ့သူ့ဝေါ်ပေါ်မှာသူရေးတယ်တခါကျလည်းကို post အောက်မှာလာရေးတဲ့ချိန်ကအခုအသားလည်းပဲ့သွားတာမဟုတ်ဘူးဘာမှလည်းထိခိုက်နှစ်နာသွားတာမဟုတ်ဘူးဆိုတော့အဲ့ဒါဥပက္ခပြုလိုက်တာပေါ့ဟုတ်ကဲ့နောက်ခုနလင်းဆွေးနေတဲ့အကြောင်းအလေးနဲ့အောင်တိုက်ဆိုင်သေးတယ်ပြီးတော့မှအနုပညာနဲ့ပတ်သက်ရင်တခြင်းဆိုတာလည်းခုနောက်ပိုင်းသဘောကျတယ်တခြင်းလေးကြီးလည်းပြန်ပြီးတော့ဖန်တီးပြီးဆိုတဲ့အပိုင်းလေးတခြင်းကတကယ်ညတော့တခြင်းက2000နဲ့၄ကုံပေါ့နော်အခုပြန်ဆောက်ပေါ့2004ကုံ2005လေးအဲ့လိုပေါ့သချင်းတွေဝယ်ပြီးလုတ်ဖြစ်တယ်တစ်ထက်ကြီးပေါ့နော်ဟိုတကယ်ရိုးသားဝန်ခံရရင်အဆိုတော်ဒါဖြစ်ချင်တာဒါဟိုပေါ့အကိုရဲ့မျိုးအကိုရဲ့ဆန္ဒလည်းပါတာပေါ့နော်ဆိုတော့အဲ့လိုမျိုးအဆိုတော်ဖြစ်ချင်တာဒါမှမဟုတ်အဲ့လိုတိတ်သချင်းတိတ်မဆိုတတ်ဘူးအဲ့ဒီဘက်မှာဆန်းမရှိဘူးပြောလို့ရပါပေါ့နော်အဲ့ဒါနဲ့ပဲဒီဘက်လောကတွေရောက်လာပြီးတော့မှအခုရွေးမှကြတော့ကိုရဲ့ဟိုဘလုံးအသက်ကာလပိုင်းချာတိတ်မရှိတော့ဘူးပေါ့နော်တကယ်ညတော့အဲ့လိုပြောပေမဲ့လည်းလူဆိုတာကိုယ်တော့လည်းမဆက်မီဆက်တော့လည်းမကွေးမီသိနိုင်တာပဲမနေ့ဖြစ်လဲဘာဖြစ်မလဲဆိုတာမပြောနိုင်ဘူးပေါ့နော်အဲ့တော့ကိုအသက်ရှိထင်ရှားရှိနေတဲ့အချိန်လေးမှာကိုလှုပ်ချင်တဲ့ဒီသချင်းနဲ့ပတ်သက်တဲ့အမှုပညာလုပ်ကလေးကိုကိုတနိုင်လှုပ်သွားမယ်ဆိုပြီးတော့အခုကတော့ပြန်စလှုပ်ဖြစ်တာပြန်လှုပ်ဖြစ်တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆိုတော့ကောင်းတယ်နော်ကောင်းတယ်ဟုတ်ကဲ့ဟုတ်ကဲ့ဘယ်မှာမျိုးရတာလေတရုတ်ဆောင်ပိုင်းနဲ့အဆိုပိုင်းနဲ့ဆိုရင်ဘယ်ဟာပို့ပြီးတော့နော်ဝါဒနာပူကြီးလေပူကြီးလေအဲ့ဒါနှစ်ခုစလုံးရှိပါတယ်ဒါပေမဲ့ဘာဖြစ်သွားလဲဆိုတဲ့အခါကျတော့ဥမာတရုတ်ဆောင်လုံးလို့ရှင်အဲ့လိုပေါ့
မရိုက်ကြကြလို့ပြင်လိုက်တဲ့ခါကျရင်တော့နည်းနည်းဟိုပါဗော confident နည်းနည်းနည်းနိုင်နေရဗောသူပဲမဲ့ရိုင်းရိုင်းနဲ့မူကအရင်ကောင်းသွားပြီဆိုတော့အရင်မကွာဆိုရတဲ့ဒီအခန်းကိုဒီအခန်းကိုဘယ်လိုတိ ਉ ဆောင်လိုက်တယ်ဆိုပြီးအဲ့လိုဟိုချိန်နှက်သွားတာမျိုးရှိရဲ့အဲ့ဒါတော့ဟိုရုပ်ရှင်နဲ့ပတ်သက်တာပေါ့နော်ဟုတ်ကဲ့တချင်းနဲ့ပတ်သက်လို့ရရှင်တော့ဘလောက်ပဲဆိုဆိုကုကုကိုအဲ့လိုကောင်းတယ်လို့မခံစားနိုင်ဘူးအာမရအောင်အဲ့လို recording အခန်းထဲရောက်သွားတော့ချိန်ပြားလျက်ပြားလေးအေးဆက်လာပြီရှားပါမလားရောအဲ့ဒီဝင်လိုက်ချင်တယ်အဲ့လိုကြီးအဲ့လိုကြီးပြီးချိုးရဲထွားလာလိုက်အင်ကြီးပြန်ဝင်လိုက်အမအဲကုန်းအောက်ကြီးနေလိုက်ပြီးလို့ရှင်အတခါအဲ့လိုရောက်ရတဲ့ခတ်တာပေါ့ဟုတ်ကဲ့ဆိုတော့တချင်းနဲ့ပတ်သက်ရင်တော့ပို့ပြီး excited ဖြစ်တယ်ပြီးဒါပေမဲ့ရုပ်ရှင်နဲ့ပတ်သက်လာရင်တော့တကယ်တမ်းအခုဖြည်းဖြည်းချင်းပြန်တွေးရင်တော့တချင်းကကြတော့ဝါသနာကိုတံမိုးထားတဲ့ဝါသနာလို့ဖြစ်ပြီးတော့ရုပ်ရှင်ကကြတော့တကယ်ကိုရဲ့အသွေးသားတွေကလာဖြစ်ပြီးရုပ်ရှင်ရိုက်ရမယ်ဆိုရင်တိရုပ်ဆောင်ရမယ်ဆိုရင်မရှက်ဘူးကွာတိလားတချင်းဆိုငါဆိုးလိုက်ကောင်းမှာမလားဆိုရှုလို့ရှင်းတယ်ဖြစ်သေးတယ်အဲ့လိုလို့ရှိဒါတွေးကြုံနေသေးလို့လည်းဖြစ်နိုင်ပါတယ်မှာရုပ်ရှင်ကကိုကနှစ်တည်းကိုပြောချင်တာကတချင်းကတော့တစ်ထပ်လိုက်ဖို့ပဲဟုတ်သဘောကွာရုပ်ရှင်ကတောက်လျှောက်ကကိုကအများကြီးဖန်တီးလာတယ်တချင်းကတော့ဟိုစူးစမ်းထားပေမဲ့လက်တော်လုံးမှာနည်းနည်းလေးအကျဉ်းနေနေတယ်လို့ဒီမှာအပေးနေမှာလေးမှာအများကြီးထပ်လုပ်လို့ရတယ်တချင်းကဒီလိုကွာအဲ့ recording ဝင်တာကြောက်တာအဲ့လို live ဆိုရင်ပေါ့နော်အဲ့လိုပရိသတ်ကို direct ဖြိုပြီးရတာအဲ့လိုလေဂျန်တို့သတင်းကျွတ်တို့နှစ်တစ်ကူတို့အဲ့လိုမျိုးဟိုဆိုရတာဆိုတော့ဟုတ်ကဲ့တားပဲကြိုက်တာတားမိုက်ကဲပေါ့အဲ့လို show တွေပါတယ်ဒီခါကျရင်အဲ့လိုမျိုးငားပြီဆိုရင်တို့ရပြဿနာပါလဲဆိုလူတွေအများကြီးငားတာပေါ့နော်ဒါပရိသတ်တို့ပေါ့ပရိသတ်ကြီးကအဲ့လိုပြီးလို့ရှိရင်တပုတ်ဆိုဆိုဟုတ်ကဲ့လို့ပြောလိုက်တယ်အဲ့လိုဟုတ်ကဲ့လို့ပြောပြီးပေါ့မှာသုံးဖို့ဆိုပြီးစဉ်းစားဆိုဆိုဆိုအောင်မယ်ဆိုပါတချင်းဆိုချင်းလို့လာတာကွာငငယ်မှလို့ပဲတချမ်းရေပတ်ဖို့ခေါ်ရတယ်ဟာရေပတ်ဖို့ဆိုတော့ဘာလုပ်မှာရေတချမ်းရေဆိုတာမကြိုက်ဘူးလေအဲ့တော့တကြံရေးပတ်ဖို့ဆိုမလိုက်ဘူးအသင်းဆိုအာသင်းဆိုဆိုရအဲ့လိုတပုတ်သေးဆိုခိုင်းရင်စိတ်ဆိုတာဟုတ်ကဲ့အဲ့လိုပြောသူတို့ကဘလောက်ပဲလူများနေပြောပြောတပုတ်ပဲဆိုလို့ပြောလဲကိုကဟုတ်ကဲ့လို့ပဲပြောရအောင်ညှိလို့မရဘူးလေဘလောက်မှညှိလို့မရတပုတ်ဆိုတာရှင်းပြီးပရိသတ်နဲ့ကိုနဲ့သူ့ကိုလေးချင်းကလေးလုံးလုံးမရှိသေးရလဲဆိုတော့တက်ရင်တော့သုံးဖို့တော့ဆိုတယ်အဲ့လိုအဲ့တချင်းနဲ့ပတ်သက်လာလို့မစိမစိသူကသူတို့အဲ့လိုအောက်မှလေးစိမျက်နှာကြီးပြက်ပြီးလို့ပြောဆိုမကြည့်တော့မကြည့်တော့လက်ကိုမကြည့်ကြည့်ရောပါဆက်ကိုပြောရလေမဟုတ်ဘူးလို့အဲ့လိုမျိုးကွာကိုအင်းအလုတ်ကပရိသတ်ကိုဖျော်ဖြေရတဲ့အလုပ်လေးတည်းမလားတပုတ်တည်းဆိုရဲဆိုတော့သူကကြည့်အောင်ပဲရှိတယ်ဟဲ့ပြီးသွားပြီဆင်းသွားပြီအဲ့လိုမျိုးလေဆိုတော့3မိနစ်5 4မိနစ်ပေါ့အဲ့လောက်ပဲရှိရအောင်ရှိဘူးခါချိုးက2မိနစ်ကျော်ကျော်လေးပဲရှိရတယ်ဆိုတော့အတန်းအာလူရိုင်းလည်းဖုတ်ပေါ့ဒါမှအာလူသိမ့်မဖုတ်ပါဘူးဟုတ်ကဲ့အာလူသိမ့်မဖုတ်ပါဟုတ်ကဲ့ပါအဲ့တော့ဟိုမဟုတ်နောက်တစ်ခုမေးချင်တာကဒီတသားလေးရကိုဘွားရဲမရောက်ခင်တုန်းကမယ်လိုဒီနဲ့တားလေးရကိုဘွားရဲရောက်လာတဲ့အချိန်ဘာတွေပြောင်းလဲကွာခြားမှုရှိသွားလဲအဲ့ဒါလေးသိချင်တယ်ဒီကြတာတော့ပို့ပြီးတော့ဟိုသူကိုဝင်စားရှိရအချိန်ဆိုင်ဖခင်တရားပုံမြဲသွားတယ်။အဲပြီးတော့ဒီဗုဒ္ဓဘာသာကိုအသေးချပို့ပြီးတော့လေ့လာဖြစ်တယ်။အဲပြီးရဲ့အခါကျတော့မိဘကိုပို့ပြီးတော့ကိုချင်းစားတက်လာ။အရင်တော့မစားတက်တာတော့မဟုတ်ပါဘူး။မျိုးလည်းအမေကိုတောက်လျှောက်အခုချိန်ထိလုပ်ကြည့်တာပေါ့နော်။အမေနဲ့လည်းအခုမှအမေနဲ့ကအခုစခွဲနေတယ်။အရင်တော့တောက်လျှောက်နေခဲ့တာ။ဟုတ်။ဆိုတော့အဲ့ဒါတွေဟိုမိဘရဲ့ယေရှုကိုနားလဲလာတယ်။ဆိုတော့အဓိကတော့အဲ့ဒါပါပဲ။အဓိကဟိုဘာသာတရားနဲ့ပတ်သက်ပြီးတားချောင်းပါဆောင်မကိုဝင်ရှိတဲ့အချိန်တော့ပဋ္ဌာန်းအဋ္ဌထံဝင်နေအပြီးရခါကြလို့ရှင်အဲ့လိုပေါ့သမုတ်တွေတို့မြေတာတုတ်တို့ပါလေဆိုကိုနဲ့အလန့်ဝေးရပါဠိစာတွေရလေဒါပေမဲ့အဲ့ဒါတွေအကုန်ကျက်ဖြစ်တယ်အနတ္တိပဲတွေရှာဖတ်တယ်တငယ်ချင်းတွေလည်းမေးရပေါ့နော်အပြီးလို့ရှင်အဲ့ကိုဝင်လေးကိုကင်ပြီးတော့အဲ့လိုရွှေဖတ်တဲ့စေရတာပေါ့ဒါကြောင့်ပြောင်းလဲလာတာဆိုတော့အဲ့ဒါတွေပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါကောင်းတဲ့အရာတွေပို့လို့ဖြစ်လာတာပေါ့နော်သူကတော့ဟိုပါပေါ့ဒါလည်း तू ကဟိုအမမမွေးလို့ तू ကချောတာမဟုတ်ဘူးအမကလက္ခဏာ तू ရဲ့အတိတ်ကံကောင်းလို့ဟုတ်ကဲ့ तू အတိတ်ကံကောင်းလို့ तू ကအဲ့လိုပေါ့ဟိုเองอ่ะส่งๆนูเนี่ยตูมวยละไอ้ญญีอ่ะกูเนี่ยตะชาซีเว้ยญญีนี่ก้าวเลยเออตูพี่ตูใส่ท่านี่ก้าวเลยโอเคถ้ายังช่อยุ่ยนี่ดิอ่ะจีเลยยังเนี่ยโหดูรู้ပြောมั้ยလူมูสะสั่นยีเลยก้าวเลยคชันก้าวหรอโหสะสั่นก้าวน้องมาเนาะลิ้นโซเลยเนาะเปลี่ยนเนี่ยไม่เปลี่ยนเนี่ยไอ้พวกไอ้หลูอ่ะโหดไล่ตั้วไล่ดิไล่ตั้วไล่ไอ้หลูเนี่ยก็อ้าวเต็มหมดดิโหดิมาไอ้ตั้วเลยซะเฮ้ไอ้เจ๊โหดอะคันฉี่เยตะตาคันมาตัวตะตาคันมาไอ้ตะตามิมิเนี่ยไอ้ไล่มั้ยเอ้ยวิจิอ่ะโหตะตาตุ๊กอุ้ยอยู่เลยอ่ะจีนเนี่ยดิมาไอ้ตั้วสิตะมาไอ้ตั้วสิมีไล่ชินดิมาไอ้ตั้วสิโอเคดิเปลี่ยนมาดิแต่ตาอ่ะอุบิยุคนี่ก็เลยยังจีก้าวได้ค่ะใช่เลยตู้นุติญาปูริก็มาเสียหนีไปแล้วมวยปาล่ะตู้จี้ล่ะเหรอบาริปั่นปูพี่ค่ะก็จ้างเนาะอกุถูกต้องเลยเมียนเยตู้เสกวนซ่าอ๋อสับปิซีริโอเสกวนซ่าสับปิซีไอ้ตัวชิ้นสู่ดรัมนี่บาริตู้เสกวนซ่าได้พี่รู้สิไอ้อกูอ่ะเลี้ยงสู่ตู้อ่ะตู้โกไวแอร์ไลน์สู่ตู้อ่ะตลบท่าโอ้ละตื่นไม่หุบดีกว่าตู้เยวามาตู้ซ้วยท่าကိုမအဲလိုက်မှာပြည်တွင်းပြည်တွင်းပြပါပေါ့အဲ့ဒါလည်းသူအကုန်လုပ်ထားပြီသူဘယ်သွားမလဲဖုန်းပြောရင်မင်းမင်းဘယ်သွားချင်လဲတစ်ကက်ဟိုလုပ်ပေးမယ်ဆိုတော့အဲ့လိုမျိုးပြီးရင်ကိုတစ်ကက်ကိုဒီတိုင်းပဲဟို travel and tour နဲ့ဟိုရယ်ဆိုရင်မင်းမင်းဘာဖြစ်လို့လိုဝဲရလဲဒီမှာ application ထည့်ထားပြီးတော့ KPI နဲ့ငွေလွှဲပြီးဝယ်လိုက်လို့ရရလေ
သူတို့ကကြောက်လို့ဉာဏ်ကြီးထက်မြတ်မှုအပိုင်းနေနော်အကုန်အဲ့လိုမျိုးဖြစ်သွားကြီးတော့သူစိတ်ဝင်စားတော့တချင်းတော့စိတ်ဝင်စားတယ်နောက်တော့ YouTuber ပေါ့အဲ့ဒါစိတ်ဝင်စားဟုတ်တယ်ကြီးလိုက်တော့အခုငယ်သေးတော့ကြီးလိုက်တော့ပြောတတ်ဘူးပေါ့ဘာလို့လဲဟိုဟာတွေကပြောင်ပြောင်တက်တော့လေဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ပါဒါဆိုရင်အမအခုကအချိန်လေးပြည့်တော့မှဆိုတော့လေအမရဲ့အခုအမှုပညာဖန်တီးမှုတွေလည်းပြည်သက်တရားလည်းဒါပေါ့နော်ကြီးစုအားပေးနေရဆိုတော့အဲထက်ဆင့် Academy ရဖို့ရောအဲ့လိုမျိုးရောပြည်သက်တွေမျှော်လင့်လို့ရလားရိုက်ထားတာကြီးတော့ရှိတယ်ပေါ့မဖတ်သေးတဲ့အခါကြီးဆိုတော့ဒီနှစ်ကတော့မလွယ်ဘူးထင်တယ်ဒါဆိုဒီနှစ်ကများတယ်လေဟုတ်များတယ်ဆိုတာဒီနှစ်မှာကတကယ် main character တယောက်ဆောင်တဲ့ကကမတင်တော့ဟုတ်ကဲ့ဆိုတော့ကျွန်တဲ့ဟာတော့တကားပဲရှိမှာတဲ့အရက်ဆက်ဆုံးအနံတကားပဲရှိဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဒါတော့ဟိုဖြစ်နေတော့ဇက်ပုတ်နေရဒါပါတော့ဇက်ပုတ်ပေါ့ကွယ်အဲ့လိုလားလေးတော့ကန်ကောင်းတက်ပါတယ်ကောင်းပါလေးရအဲဟုတ်တယ်နော်ကျပါတယ်နော်မုံကျွေးရမယ်နော်မုံကျွေးရမယ်နော်ခင်ဗျားကြောင့်ဟိုဒီနှစ်မှာလဲကွာအဲ့လိုမျိုး main character မှာကွာရစီခြင်းတဲ့လူကလည်းရှိသေးတယ်ပြီးရခါကျအဲ့လိုတခြားကလေးတွေလည်းအစ်စ်တွေလည်းသူတို့စူးစမ်းတာလည်းရစီခြင်းတဲ့ပေါ့နော်ကိုရဲ့ဟိုစိမ့်ပဲရှယ်ရလဲအဲ့လိုမျိုးရစီချင်လေကိုကိုရိုက်တဲ့သူများရစီချင်စိတ်တရားပုံနေတာဒီနေ့ကအဲ့ဒါပေါ့နော်ကိုကလည်းအဲ့လိုမသိလို့ရှိရင်ကိုမွေးထားတဲ့ကလေးကသူတို့ရစီချင်တယ်သူတို့ရစီချင်တယ်အဲ့အိမ်မှာပဲအမြဲအဲ့လိုပြောနေတယ်ပြီးလို့ရှိရင်အဲ့လိုမျိုးကိုချစ်ခင်တဲ့သူတွေကိုဖျားတရားရန်လုပ်တဲ့လူတွေဆိုလို့ရှိရင်အမေမေရေးဆူတောင်းပေးပါအောင်သူတို့ရစီချင်တယ်ပေါ့နော်အဲ့လိုမျိုးလေးဟိုအမြဲတမ်းဟိုပါပေါ့နော်ဟိုအစင်တစိုက်စူးစမ်းလာရဲ့ပြီးတော့တစ်ခါကျရင် Academy ကန်ခေတဲ့လူတွေရှိတယ်ဆိုတော့ရစီချင်တာပါလို့ဟုတ်ကဲ့ပါမကိုမောက်လေအပိနေပါမယ်တချင်းနေရောလူပညာဖန်တီးမှုရောအများကြီးအပိနေပါတယ်နော်တချင်းတီတို့ဆောင်သွားမယ်လေနော်ဟုတ်ကဲ့ပါလှနေရပဲဟုတ်လားလှနေဟုတ်တယ်မကျေးဇူးအများကြီးတင်ပါတယ်ဒါဆိုရင်တို့နောက်ထပ်အဆီဇင်ကတော့ဂိမ်းဆော့မဲ့အဆီဇင်ဖြစ်ပါတယ်မမျိုးနဲ့အတူတူဂိမ်းဆော့ပါမယ်ရှင်